အလုံးမင်းလာပါမြန်မာဆီဗီးအင်ဂျင်နီယာရီချန်နယ်ရဲ့ YouTube channel နဲ့ Facebook page ကနေပြန်လည်ကြုံတွေ့ရပါတယ်ဒီနေ့ကျွန်တော်ညှော်ဝေပြီးတော့မဲ့အကြောင်းအရာလေးကတော့ကူရင်းမတွန်းလောင်းမိဘာရီဆီဆီရအောင်လဲဆိုတာကိုညှော်ဝေပြီးတော့မှာဖြစ်ပါတယ် ကျွန်တော်တို့ကွန်ကရစ်တွန်းလောင်းမယ်လောက်ကန်တော့မယ်ဆိုရင်ကျွန်တော်တို့ site engineer တွေပြုလို့ရမယ်လောက်ကန်ရမယ် inspection ၃မျိုးရှိပါတယ်နံပါတ်1အချက်ကတော့ inspection before concreting ကွန်ကရစ်မတွန်းလောင်းပြီးစစ်ဆေးခြင်းနံပါတ်2ကတော့ inspection of concreting ကွန်ကရစ်တွန်းလောင်းနေချိန်စစ်ဆေးခြင်းနံပါတ်3 inspection after concreting ကွန်ကရစ်တွန်းလောင်းပြီးနောက်စစ်ဆေးခြင်းတို့ပဲဖြစ်ပါတယ်အခုဗီဒီယိုမှာကျွန်တော်ပြပြပြီးတော့မှာပါတော့ inspection b4 concrete concrete မသွန်းလောင်းမီဘာတွေစစ်ဆေးရမလဲဆိုတာကိုပြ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 ီးသွားပါမယ်။အခု concrete မသွန်းလောင်းမီဘာတွေစစ်ဆေးရမလဲဆိုတာကိုကျွန်တော်အပိုင်းနှစ်ပိုင်းနဲ့ပြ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 ီးသွားပါမယ်။အခုကျွန်တော်ပြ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 ီးသွားမယ်အပိုင်းလေးကတော့အပိုင်း၁ပဲဖြစ်ပါတယ်ခင်ဗျ။ concrete မသွန်းလောင်းမီဘာတွေစစ်ဆေးရမလဲဆိုတော့မှာအပိုင်း၁မှာပါဝင်တဲ့နံပါတ်၁အချက်ကတော့ရေဘူးရအနေနဲ့ကျွန်တော်တို့က concrete သွန်းလောင်းတော့မဲ့ member တွေဥပမာဘီးတွေကော်လံတွေ slot တွေ အစပရတာတွေကိုကျွန်တော် location နေရာမှန်ကန်မှုရှိမရှိစစ်ရမယ်ပြီးရင် alignment ဖြောင့်တန်းညီမှုရှိမရှိစစ်ဆေးရမယ်ပြီးရင် level မှန်ကန်မှုရှိမရှိစစ်ဆေးရမယ်နောက် plant chain ချမှုတွေမှန်ကန်မှုရှိမရှိစစ်ဆေးရမှာဖြစ်ပါတယ်အခုကျွန်တော်ဥပမာအနေနဲ့ဘီးနေကော်လံတွေ alignment တွေနမူနာပုံစံလေးကိုဖော်ပြပြထားပါတယ်အခုလိုတွေကျွန်တော်တို့ကစစ်ဆေးပြီးမှကိုယ်တွေတုံးလောင်းတာအဆင်ပြေမှာဖြစ်ပါတယ်ခင်ဗျာ အမမနေ့အချက်ကတော့ forward forward ကိုကျွန်တော်တို့ကစာပို့ပေးထားတယ် forward ဥပမာကျွန်တော်တို့ pipe တွေညမ်းနေတာကတုံးလောင်းလိုက်တဲ့ကုမ္ပဏီဝိတ်ကြောင့်ညင်နေသွားတာလေအခြေအနေတွေမတည်ငြိမ်ရဲမနဲ့ပြဿနာသွားတာလေမဖြစ်သွားအောင်တေချာစီရင်ထားမှုရှိမှရှိကိုစစ်ဆေးရပါမယ်ဥပမာတိုင်တိုင်းတွေကနှစ်ပေချထောက်မယ်ဆိုရင်နှစ်ပေချဟုတ်မဟုတ်စစ်ဆေးပေးရမယ်ထောက်ထားတာလေမှန်မှန်မှန်ပြီးတော့ကျွန်တော်တို့ forward တွေတန်ရှင်းမှုရှိမရှိ ကြည့်လေမရှိမရှိအမိုက်တွေရှိနေလာဒါတွေမြို့စစ်ဆေးပေးရမှာဖြစ်တယ်ကျွန်တော်တို့ကဥပမာအမိုက်တွေရှိနေလာအပေါက်တွေပိတ်ဖို့ကြံနေလာစတာတွေကိုစစ်ဆေးမပီးဘူးဆိုရင်ကိုယ်နေလောင်တဲ့အချိန်မှာအရှင်ကြံ့ညာမှုတွေကျုံရတတ်တယ်ဖြစ်ပါတယ်ဒါကြောင့်ဒီရှက်လေးတွေကိုလည်းကျွန်တော်တို့ကစစ်ဆေးပေးရမှာဖြစ်ပါတယ်ခင်ဗျာနံပါတ်3အချက်ကတော့ Rainbow Cement and Fisher rainbow cement ရဲ့အကြီးအတွက် number တော့မဟုတ်အွယ်စားပတ်မမစစ်စီပြရမယ်တန်ချောင်းကြီးတဲ့ဒီမှန်လားဥမာကျွန်တော်တို့အသုံးပြုတဲ့တန်ချောင်း site က 60mm လား 10mm လားဒါတွေကိုကျွန်တော်တို့စစ်စီပြရမယ်ပြီးရင် development land ကို၄ထဲမှာမြုပ်ထားရမယ်အလျားတွေက20ဒီလားဥမာ90လားဒါတွေကိုစစ်စီပြရမယ်ပြီးရင် supply land or laping land laping တက်စင်ရမယ်အလျားက 4D ล่ะ 36D ล่ะဥပမာနှပီခွဲလားနှပီလားဒါတွေကိုဆေးဆေးပြရမယ်ပြီးတော့ split location တတ်ဆင်ရမှာနေရတွေကိုကျွန်တော်တို့ကတခြားဆေးဆေးမှာနောက်ပြီးရင်တော့ hook အကွေးတွေပြီးလို့ချင်း start တွေတိုင်တွေ bus spacing တွေမှန်လား shallow mass spacing သို့လဲ shallow mass spacing က column mass spacing ชะသို့လဲ column mass spacing ชะมันๆๆဆေးဆေးရမယ်ပြီးရင် cover block တွေတက်ခွဲလား ဒီခွဲလာကဘလော့ဒီလုံလောက်မှုရှိရဲ့လားဒီကျွန်တော်တို့စစ်ဆေးရမှာပြီးရောแชร์ပါအဆရှိတာတွေကိုကျွန်တော်တို့ကစစ်ဆေးပြရမှာဖြစ်ပါတယ်။ဒါတွေကကျွန်တော်တို့ကိုယ်ဟိုနေမတွောင်းလောက်မိမှာတေချာစစ်ဆေးပြရမှာအချက်တွေပဲဖြစ်ပါတယ်ခင်ဗျာ။ဒီနေရာမှာကျွန်တော်တို့နည်းနည်းလေးလိုက်ပြီးတော့တေချာစစ်ကြည့်ပြီးတဲ့အချိန်မှာတန်ချောင်းတွေက clearness တန်ရှင်းမှုရှိမရှိဖြစ်လာဥပမာကျွန်တော်တို့ကတန်ကြီးတက်နေလာ CD ပြကြနာနေရှိလာအဆရှိတဲ့ပြင်စစ်ဆေးပြရတာတွေလည်းရှိပါတယ်။ တန်ရှင်းမှုရှိတယ်။ Rainbow Cement တွေက concrete နဲ့ reinforced cement ဂျာမှာ bone strength ကိုထိခိုက်စေပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့တန်ကြီးမတက်တဲ့တန်ချောင်းကိုအတုံးပြုတ်ပြီးတော့ကိုရစ်လောင်းတာအစင်ပြီပါတယ်ခင်ဗျာ။ဒါလေးကိုကျွန်တော်တို့ထပ်ပြီးတော့လေးလာပို့လဲလိုရတယ်ဆစ်ဆစ်ပြေးပို့လဲလိုရတယ်ခင်ဗျာ။ number 4အချက်ကတော့ mixer တွေ vibrator တွေ ကျုံ့မော်နဲ့စလန်တက်ဒီဆစ်ဆေးခြင်းပဲဖြစ်ပါတယ်။မေဇာအတွက်တန်ရှင်းမှုရှိလားကျွန်တော်တို့အတုံးပြူမဲ့ကိုရစ်ဖြော်ဆက်မဲ့မေဇာအိုးကတန်ရှင်းမှုရှိလားတန်ရှင်းမှုမရှိဘူးလားဆိုတာကိုကျွန်တော်တို့ဆစ်ဆေးပေးရမယ်။မေဇာအိုးရဲ့အတွင်းမှာရှိတဲ့ဘလေးအတွားတွေကတန်ရှင်းမှုရှိလားလဲကျွန်တော်တို့ကဆစ်ဆေးပေးဖို့လိုပါတယ်။နောက်တစ်ချက်အအနေနဲ့ကလိုအပ်တဲ့ဗရီတာရည်အတွက်နံပါတ်၄အရွယ်စား site တွေ လုံးလုံးရှိရလားကျွန်တော်တို့ဆစီပေးရမယ်ဥပမာကျွန်တော်တို့အသုံးပြုမယ်ဘိုင်ဘီတာကနှစ်လက်မဘိုင်ဘီတာဒီမဟုတ်တိခွဲရောတန်တာဒါမျိုးတွေပေါ့နော်ဒါတွေကိုကျွန်တော်တို့စီစဉ်ထားမှုရှိမရှိကိုတေချာလေးစီစီပေးဖို့လုပ်ပါရစေပြီးရင်တော့ကျွန်တော်တို့ဟာကွန်ကရစ်ရဲ့ကွန်ပရစ်စတရန့်ကိုတိုင်းတာဖို့ကျွန်တော်တို့ဆန်းသက်တုံးယူဖို့ကျို့မှုရှိမရှိကိုလည်းစီစီပေးဖို့လုပ်ပါရစေ နောက်တစ်ချက်ကတော့ကျွန်တော်တို့တွန်းလောင်းလိုက်တဲ့ကွန်ကရစ်ရဲ့အပျော့အမာကိုဆန်းသတ်ဖို့စလန်ကုံးရှင်းမရှိဘို့လဲဆစ်ဆေးပြေးဖို့လုပ်ပါတယ်စလန်ကုံးကတော့ကျွန်တော်တို့ကွန်ကရစ်မတွန်းလောင်းမီဆစ်ဆေးပြေးဖို့စိုက်တစ်စိုက်မှာအရေးကြီးတဲ့ပစ္စည်းတစ်ခုလည်းဖြစ်ပါတယ်ဒါ၄မျိုးကျွန်တော်တို့ရှင်းမရှိတေချာဆစ်ဆေးပြေးဖို့လုပ်ပါတယ်ခင်ဗျာနံပါတ်၅အချက်ကတော့ကျူရင် ကွန်ရစ်လောင်းပြီးတဲ့နောက်ကွန်ရစ်အသားတင်အောင်ကွန်ရစ်ဖီယာတန်ကြီးခဏလေးရတိုးတက်အောင်လို့ကောင်းမွန်လာအောင်လို့ကျူတင်လုပ်ပေးရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကွန်ရစ်သွန်းလောင်းပြီးတဲ့နောက်ဘယ်လိုကျူရီမျိုးလှုပ်ဆောင်မလဲဥပမာရေဖျန်းပါလားကွန်ရစ်အိတ်ကိုဆွတ်ပြီးတော့ရေလောင်းထားပါလားစတာတွေကိုကျွန်တော်တို့ကရှိမရှိစီစဉ်ထားမှုရှိမရှိတွေကိုစစ်ဆေးပေးဖို့လိုပါတယ်ကျူတင်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုလေးတစ်ပုဒ်တင်ပေးထားပါတယ် ကျူရင်ဘလောက်လှုပ်တဲ့ねအချိန်ဘလောက်တခါသူလှုပ်တဲ့ねဆိုတာမျိုးကျွန်တော်ဗီဒီယိုလေးလုပ်ပေးထားပါတယ်။အဲ့ဒီဗီဒီယိုလေးကိုကျွန်တော်ရဲ့မြန်မာဆီဗီအင်ဂျင်နီယာရဲ့ Channel မှာတောပြီးတော့လေးလာလို့ရပါတယ်။ဒါဆိုရင်ကျွန်တော်တို့ကျူရင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တည်ပြီးဆိုလို့ရှိရင်ကိုင်းလေးလောင်းချင်းလုံငန်းကိုစတင်ပြီးတော့လှုပ်ဆောင်လို့ရပါပြီ။အခုကျွန်တော်ပြပြပေးသွားတယ်အရှက်၅ချက်ကတော့ကိုင်းလေးမသွန်းလောင်းမီ เสียได้ยามะอัชชะดิบ็เมဖြစ်ပါတယ်ဒါကတော့အပိုင်းတိဖြစ်ပါတယ်နောက်ဗီဒီယိုမှာအပိုင်းနေ့ပြန်လာခဲ့ပါဦးမယ်ခင်ဗျာအားလုံးဟုတ်เจื้อตถึงมาเลยနောက်ဗီဒီယိုດີမှာပြန်လည်ส่ง দিবেন ပါဦးမယ်นะ